ယူကရိန်းကိုကျူးကျော်တိုက်ခိုက်နေတဲ့ရုရှားဘက်ကနေဝင်ရောက်တိုက်ခိုက်ပေးနေတဲ့နီပေါ်နိုင်ငံသားသေဆုံးသူ5ဦးအထိရှိလာတဲ့အတွက်ရုရှားဘက်မှစစ်မှုဆက်မထမ်းကြဖို့နဲ့နေရပြန်ဖို့ပေးဖို့တောင်းဆိုထားတယ်လို့နီပေါ်နိုင်ငံသားရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။နီပေါ်အစိုးရကသူတို့နိုင်ငံသား6ဦးဟာရုရှားအတွက်တိုက်ခိုက်ပေးနေစဉ်သေဆုံးခဲ့တာဖြစ်တယ်လို့ဒီဇင်ဘာလပထမပတ်ကအတည်ပြုထားတာပါ။ရုရှားစစ်တပ်အတွက်တိုက်ခိုက်ရင်သေဆုံးသွားတဲ့နီပေါ်နိုင်ငံသားတွေရဲ့ရုပ်အလောင်းတွေကိုပြန်လည်လွှဲပြောင်းပေးဖို့အပါအဝင်သေဆုံးသူတွေနဲ့ဒဏ်ရာရရှိသူတွေရဲ့မိသားစုဝင်တွေကိုရောက်ချေးပေးဖို့နီပေါ်နိုင်ငံဆိုင်ရာရုရှားအံမတ်ကရုရှားနိုင်ငံကိုတောင်းဆိုထားပါတယ်။ဒါအပြင်နီပေါ်အစိုးရဟာယူကရိန်းနိုင်ငံမှာဖမ်းဆီးခံထားတဲ့သူတို့နိုင်ငံသား၄ဦးအတွက်စိုးရိမ်ကြောင်းဖော်ပြထားသလိုတုတ်ပန်းတွေပြန်လုပ်ပေးဖို့တသမတ်လမ်းကြောင်းကတဆင့်ယူကရိန်းအစိုးရကိုတောင်းဆိုထားတယ်လို့လည်းသိရပါဗျ။ပြီးခဲ့တဲ့2022ခုနှစ်ဖေဖော်ဝါရီလကရုရှားရဲ့ယူကရိန်းပေါ်ကျူးကျော်စစ်ဆင်နွှဲခြင်းတွေကနီပေါ်နိုင်ငံသား200ကျော်ဟာရုရှားစစ်တပ်အတွက်ဝင်ရောက်တိုက်ခိုက်ပေးနေတာဖြစ်တယ်လို့နီပေါ်နိုင်ငံဝန်ကြီးချုပ်ကပြောဆိုခဲ့ပါတယ်။ရုရှားအတွက်တိုက်ပွဲဝင်နေတဲ့နီပေါ်နိုင်ငံသားတချို့ကိုယူကရိန်းစစ်တပ်ကဖမ်းဆီးထားသလိုယူကရိန်းစစ်တပ်ဘက်မှလည်းနီပေါ်နိုင်ငံသားတွေစစ်မှုထမ်းနေတာရှိတယ်လို့သတင်းတွေထွက်ပေါ်နေတာပါစစ်မြေပြင်မှာတည်ဆုံသွားတဲ့နီပေါ်နိုင်ငံသားတွေဟာရုရှားနိုင်ငံကိုကျောင်းသားဗီဇာနဲ့ရောက်ရှိလာတဲ့သူတွေဖြစ်တယ်လို့လည်းဒေတာတွင်သတင်းတွေမှာဖော်ပြထားပါတယ်နီပေါ်အစိုးရရဲ့မူဝါဒအရဖိတိန်အိန္ဒိယနဲ့နီပေါ်နိုင်ငံတို့အကြားသုံးပင်ဆိုင်သဘောတူညီချက်ရဲ့တစ်စိတ်တစ်ပိုင်းအဖြစ်နီပေါ်နိုင်ငံသားတွေကို UK နဲ့အိန္ဒိယတပ်တွေအတွက်ခေါ်ယူတာကလွယ်ပြီးတခြားနိုင်ငံတွေအတွက်စစ်မှုတံခွင်မပြုထားဘူးလို့သိရပါတယ်ကျွန်တော်အတိပါဒီသတင်းကိုDD News မှမြန်မာကိုကားပြီးတင်ဆက်ပေးထားတာပါ